မိုဒီမန်းလေးကို reply လေးပြန်ပေးပါအောင် Note 40 Pro Plus ပစ္စည်းလေးရှိသေးလားဈေးဘယ်လောက်လဲဆိုတာလေးရတာပေါ့ Note 40 Pro Plus လေးကစောနာလေးမှာပစ္စည်းလေးဝင်ထားတာပေါ့နော်ဈေးနှုန်းလေးကဒီကောင်လေးက17,400,900 RAM 256GB ထဲရမယ်နော်ပစ္စည်းလေးကစောစနာမှာရောက်ထားတာကာလာလဲစုံစုံလင်လင်လေးရှိသေးတယ်ပြပေးမယ်နော်ဒီမှာပါ Note 40 Pro Plus လေးက17,400,900မှာရှင့်နောက်တစ်ခုက Note 40 Pro Plus ရင်မဟုတ်ဘူး Note 40 Pro လေးလည်းပစ္စည်းလေးပါလာနော် Note 40 Pro လေးကကြတော့8,400,900ပေါ့နော်ဒီကောင်လေးကတော့ Note 30 Pro 5G လေးဒီကောင်လေးကကြတော့သူက RAM 256GB ကို8,200,000ပေါ့နော်ဒါလေးကိုဝယ်ယူအားပေးခြင်းတယ်ဆိုလို့ရှိရင်10ည2လမ်းနဲ့3လမ်းကြားမှာရှိတဲ့ထာဝရမိုဘိုင်းကိုလာရောက်ဝယ်ယူအားပေးနိုင်ပါတယ်ရှင်နောက်တစ်ခုကမတို့စီမှာကြတော့လေငွေတစ်လုံးနဲ့မသုံးကျင်တဲ့ customer လေးတွေအတွက်ပေါ့နော်အရေးကြစနစ်နဲ့ဝယ်ယူအားပေးနိုင်ပါတယ်အရေးကြက Rent to Own နဲ့မဟာဘောကနဲ့နှစ်ခုစလုံးနဲ့ချိတ်ဆက်ပြီးဝယ်ယူနိုင်ပါတယ်ရှင်အရေးကြဘာတွေလိုလဲလို့မေးကြတဲ့ customer လေးတွေအတွက်ပေါ့နော်တခါတည်းဖြည့်ပေးပါမယ်အရေးကြကအမှတ်ပုံတွေမူရင်းလေးလိုမယ်နောက်တစ်ခုကတကောင်စင်းမူရင်းလေးလိုမယ်ပေါ့နော်နောက်ပြီးလို့ရှိရင်ရက်ွက်ထောက်ခံစာလေးလိုပါမယ်ကိုကအကယ်၍ဝန်ထမ်းဖြစ်ပါကဝန်ထမ်းကက်လေးလိုပါမယ်ရှင်ကျေးဇူးများတင်ပါတယ်လိုအပ်တာရှိရင်ဆက်သွယ်မေးမြန်းနိုင်ပါတယ်39 98 2000 305ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်တဒါ